ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့ဆိုင်းဆရာမောင်မိုင်းတို့ချောင်းရေးသားခဲ့တဲ့ဒုစရိုက်သမားရဲ့မာယာဆိုတဲ့ဖြစ်ရမှန်မှုခင်းဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင1981ခုနှစ်ဖေဖော်ဝါရီလရဲ့ရက်တရက်မြို့ပတ်ရထားကအချိန်နဲ့ခုံမောင်းနေခြင်းဖြစ်ပါတယ်ဆော့ခရစ်စမတ်ကထိုင်ကုန်ကနေထားပြီးတကားပေါက်စီကိုရှောက်လို့လာခဲ့ပါတယ်မောင်ကြီးတန်းစားပြုနေရာကြောင့်နာယီကိုကြည့်မိပြီးတော်တော်နောက်ကျနေပြီပဲလို့တကိုယ်တည်းညှဉ်းညူရင်ရထားရဲတွေကိုဝေးကြည့်မိပြန်ပါတယ်ခရီးသည်64ယောက်ဆက်တဲ့ရထားရဲတွေမှာ10ယောက်ခန့်သာတိတ်ဆိတ်စွာလိုက်ပါလာပါတယ်အင်းစိန်ဘူတာရောက်ဖို့အတွက်တိမ်မဝေးတော့ဘူးဆိုတဲ့အသည့်ဝင်လာတဲ့အချိန်မှာပဲလူ3ယောက်ကိုမြင်လိုက်ရပါတယ်။ယထာထိုင်ကုန်များအခြားရှိလမ်းတိုင်းသူ့ဘက်ကိုလျှောက်လာနေပါတယ်။ခုံပေါက်ပြေးလွှားနေတဲ့ယထာတွေတွေမှာသူတို့လျှောက်လှမ်းနေတဲ့ပုံကအနည်းငယ်မျှရိမ့်ရိုင်ခြင်းမရှိပါဘူး။ရှေ့ဆုံးကလျှောက်လာတဲ့သူရဲ့ရှေ့လျားတဲ့စပင်းများကိုသတိပြုမိလိုက်ပါတယ်။သူ့လိုမျိုးဆင်းမဲ့ခရီးသည်ပဲလို့တွေးကကိုယ်ကိုတင်းပေးလိုက်ပေမဲ့အဲဒီလူများကတကားပေါက်စီကိုမတော်ပဲသူ့ကိုမျက်နှာချင်းဆိုင်ကဝိုင်းလိုက်ကြပါလေဖြောက်ခနဲအတန်တခုနဲ့အတူသူ့ရဲ့ကိုကဆက်ခနဲတွန့်သွားပါလေထိတ်လန့်နာကျင်ချင်းများနဲ့သူကြည့်လိုက်တော့ဖွေးဖွေးလက်နေတဲ့ခလုတ်သားတစ်ချောင်းရဲ့ဦးကျော်ကသူ့ရဲ့နံပါတ်မှာအနှဲငယ်နစ်မြုပ်နေကြောင်းတွေ့လိုက်ရပါလေတစ်ဆက်တည်းမှာပဲဓာတ်ကင်ထားတဲ့လက်အဲ့ဒီရှည်လျားတဲ့သပင်းများမျက်နှာတစ်ချမ်းဖောအုပ်နေတဲ့သူ့ရဲ့အေးဆက်တဲ့အကြည့်တင်းတင်းဆေးထားတဲ့နှခမ်းတို့ကိုမြင်တွေ့ရပါလေစပင်းရှင်တဲ့သူကလက်ချမ်းကြီးနဲ့ဆော့ခရစ်စမတ်ရဲ့ဝဲဘက်လက်ကဝတ်ကိုစုပ်ကင်လိုက်ပြီးကလစ်ဆိုတဲ့မြည်တမ်းတဲ့အတူနာယီကလက်ထဲပါသွားပါတယ်။ဆော့ခရစ်စမတ်လည်းအံ့ဩခြင်းနဲ့မှင်သက်လို့နေမိပါတယ်။ဆန်ရှိကနာယီကိုဘောင်းမီအိတ်ကထဲထည့်လိုက်ပြီးဓာဟုချော်နဲ့ဖိထောက်ထားရင်သူ့ကိုအပေါဝါအထိတွန်းပို့ပါတယ်။ဒီနောက်တော့မထင်မှတ်ထားတဲ့အချိန်မျက်စိတမိတ်အတွဲမှာပဲသူ့ရဲ့ခန္ဓာကိုယ်ကလေဟာနယ်တွေကိုချုံထိုးမှောက်ခုံချသွားပါလေအနီးကတော့မှပဲတဝဝခုံမောင်းသွားတဲ့ကြောက်လန့်ဖွယ်ဟာအတန်းကြီးကြောက်ယထာဘဝကန်ချလိုက်ခြင်းဖြစ်ကြောင်းဆော့ခရစ်စမတ်တယောက်သိလိုက်ရပါတော့တယ်ခဝေဝေကယထာဆက်ကောင်းလှမ်းမြင်တာနဲ့ဂုံဆောင်ကလည်းတကားကိုပိတ်ကဆွဲယူလိုက်ပါလေယထာလည်းကားလန်းဆုံတွေ့ဖြတ်ဒီဂုံကျော်မှာမတော်တဆမှုမဖြစ်စေရေးကသူ့ရဲ့တာဝန်ဖြစ်ပါလေစိတ်မရှိစွာရက်တန်ဆောင်ဆိုင်နေသူတို့ရဲ့မိတွန်တန်ကိုလည်းခယူးမဆိုင်အားပဲခုံတကားကိုပိတ်ပြရနဲ့အစိမ်းရောင်အလံကိုဝှေ့ယမ်းပြနေပါလေတစားထက်တစားယထာကနီးကပ်လာတယ်နောက်တော့သူ့ရဲ့ဘေးကနေတဝောဝောနဲ့ဖြတ်သွားပါလေစက်ခေါင်းမောင်းရဲ့နှုတ်ဆက်ပြုံးကိုတုံ့ပြန်ပြုံးပြနေတဲ့အချိန်မှာပဲယထာတွေများတရွဲပြီးတရွဲလွန်သွားပါလေရုပ်တရက်ယထာတွေတရွဲကနေတစုံတရာလွင့်စင်ထွက်ကြလေးပင်စွာပြီလာပြီးလဲပြိုလို့သွားပါလေဒီလိုတိုက်ဆိုင်မှုမျိုးကိုအဘယ်တကူရှင်ကဖန်ဆင်းခဲ့လဲလို့ပြောရပါမယ်။ယထာဘဝကံချခံရပေမဲ့လည်းအသက်မသေးပဲဒဏ်ရာများသာရရှိခဲ့ပါရင်ခုံဆောင်ရဲ့ကိုဘကိုသူ့ပြစ်လဲကြခဲ့ခြင်းဖြစ်ပါရင်မလွတ်တဲ့သတိနဲ့လူလဲထားကယထာနာကိုပြစ်လိုက်ပြီးခပိုင်းနှိုက်တယ်မျိုးခပိုင်းနှိုက်သွားပြီလို့ဩဟစ်ပါရင်ခုံဆောင်လည်းလွတ်ကျနေတဲ့အလံများကိုကြပြားကြရာကောက်ယူကအလင်းမြန်ပြစ်လိုက်ပြီးတစုံတရာကိုသတိရတော့မှချက်ချင်းပြန်လှည့်လာပါရင်လမ်းဘေးတစ်ဖက်တစ်ချက်ကနေဆောင်ဆိုင်နေတဲ့သူတွေကိုရှက်ပြုံးပြုံးရင်းနဲ့ဂုံတကားဖွင့်ပေးလိုက်ပါရီဘူတာယုံကိုသူပြန်ရောက်တဲ့အချိန်မှာတော့ဒေါသတကြီးလူအုပ်ကြီးရဲ့အလဲကနေမျက်နှာငယ်နဲ့ခပိုင်းနှိုင်းနှစ်ယောက်ကိုတွေ့ရပါရီခြောက်ကွာစော်ပြက်ဆိုပြီးခလန်းလန်းကမြောက်ထိုးပင့်ကောလုတ်တံများလဲကြားနေရပါရီယထာဝင်ချိန်တိုင်းလာရောက်စောင့်ကြက်တဲ့အင်းစိန်နေထိုင်တဲ့မိယထာရဲတို့ကခပိုင်းနှိုင်းနှစ်ယောက်ရဲ့အင်ဂျီကော်လာကိုဆွဲကင်လို့ထားပါရီလူအုပ်ထဲကိုတိုးဝှေ့ဝင်လာတဲ့ဆော့ခရစ်စမတ်ကကျွန်တော်ရဲ့နာယီပေါသွားပါတယ်ဆရာလို့ပြောလိုက်တယ်။ဟဲ့ကောင်နာယီပဲမှလဲလို့မေးတော့လွတ်သွားတဲ့ကောင်စီမှာပေါသွားတာပါလို့ကျန်တဲ့ခပိုင်းနိုင်တဲ့ယောက်ကပြောတယ်။ဒီကောင်တွေလိမ့်နေတာခြားတာခြားဆိုပြီးလူအုပ်ကြီးစီကနေအတန်တချို့ပြန့်လွင်လာပါတယ်။တပားတော်မိသားစုရဲ့ချွေးနှဲစာကလေးများတားငယ်သမီးငယ်တို့အတွက်ပညာသင်စရိတ်ကလေးများနောက်ပြီးအမိဖားတို့အတွက်စီဘူဝါဘူ
dasar bukli mian apa macam, kucing sahaja kencing, luya dada tu mian, mana ada, sampiu anda yang pita dada tu mian aku, luo jika le, mungkin lo nak caw, teruga, mian si dengen, na dengen le, dong lo caw yang a, cuy mian suan de ni bari, taman cai maro, jas kengu, teruga lambi, wewe ga siang tua tapi me, tu me tau me de kekeh pini de, luo jie siang caw, jas kengu, mian zoni ne kau tua bi boda, terdodo taman tu suri bari. Naikaro, sesuatu yang ni dek kau yang lepas naik bah. Omiga amusa pun bi, tetamu kita mari sialu. So Christmas kap yoro, ayuh sahing le. So Christmas yang mana aku cilek bari. Atas nasi kah, numi pusingnya, showi pasin. Kaya dah dah dia pun bi, ia awal dia, miao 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 ni kah dia layak. Insan kaya jasa tenjangu, dia awal tenjang ni dupe bari. Miao ni kah pun, syarat apa, naik luye kena ya cipe bari. Tu ye tuing a, lepas naik leh dua, nampi ada tanya si bari. Tiap kali kan kau tuar le poli, mewi subiro sepin suai dah, online coba lari le. Di kau a, sepin tu jis suat haragu. Cenoh ayah deh ni ro, terjor le leto rawe poli yalu piu bari. Naik kau, sepin tu outar le tu thama, patuah jem piu bari. Pemih dunia kali, di dah terus bari. So Christmas kali, sanksi ka. Nai luya dupe cakap, terus utah jempe dah cakap, tuh mima, kisah jema pih bari. Nai leh piaya, tuh ye kan tau yang serong leh, tuh ya suai dia nima pih bari. Tuh mami ye no, ye zong mewi, nai leh piaya mian nai dulu, tuh ye kan nai yau tene, tuh ya suai piaya leh, tuh dia kan nai mesi dah cakap, amu ane ka, apa macam cakap lom yau tuan nai mari. Di tap bosura ka, di mule ku, bisi yau masa sah nai nai dua, sih dia kan jema pih bari. Di tap posura garo, lono deh tuzi aja mah, pomo teh ye laga, pido lulu bo, tobi lo tuka pibaro me. Ayuh sahing le, jane deh ya kanggo pansi ya miye dua, aswango atau cosa ya romago, trip jula miwari. Ni leh naik piang lo, koro cosa pibar me kuas sobi, jenwe se nane da, nanti abe jula ya pibale, di muka tu datom loe kuwau, lomiau tuare tu ne, pada deh tenosa, hati pada miabau. Pansi mie itu niya kalle, terus cincin. Naya aku mah cincin aja belok, tuh sambil si biro. Naya lagi sama tibu lu biola bari. Sebentar tu surtawi, naik gol luyu tuare tu ka, cawzeya sura amir kuda biola bari. Di naw, cawzeya ego ka, mabiola bari ne, tenchar eh mata mia, mayu bi, pemain terengu, adesai mimian bi ane, acalam mia pobiola hari, kuni sauzan pansi biba yang sura cangca tago. Turun lusiat ada, nampi bayi esokan di digo, bepo lagi bari. Tiada kan ugu, thaman sisi yangani, memiole me, nini nuai sura mima ajau, tiap jamari. Jose yae, tuze loka ga mima. Puri daya jamia, tiap biti tiap tuaga, sosia unai uwin, bika boga, menda menda mewita, pugeswa cebia, cenabia, yuya bia yare loko, tu malu bari. Nini nuai thangani, Jose yae ajau. Tazon tazah tinang kau ye sore itu ini, tu mahu siapa tu lagi bari. Tuku do yosin oga, kau yang yang tu ye nyombia mujau, cawzia ye mima, nini nuai utu ya bari. Sesu panjai mianane, mioro yang menami, yosin de boisa, abio shalu ni bari. Tu mah ni go, ayo sading katuare cimawe, abio ne si jo bari. Teringa apa obje, abio shame dulu temani asido, ayo sadinga. Kuwa cawziau dah syaraba, kisah sih, maya tersen setuan yari lu piorhari. Tajau dah syari lu piorika, tu malle, tu piorai sekariu natau ini, seni tijuane tu mahu tajau, tante ya wni yang si bari. Mayon dah maya ni raba, cawziane kuneka tu apa riba? Aku le, papa aku tu dah lu daraba, balu maya tu ini malle sobi, tu ma yang jilau des kariku, suiche pior solai bari. Ada caro ma, tu malle. Saya cakap dulu ni, aku ro, biarkan aku jauh tu cakap ni hari. Tapi kahnya si nai, di ni ama cuma ni dua buat cina ni. Si lagi bo, cuma ni, si cari cakap biar halai me. Tapi do, si ni nama betul ni lu mili. Jauh nama ka, tengsau. Amu datang tengsau sobi, tu je itu mati awi nama ku, adom biar bari. Ho, cuma ni apa lani bis tu ka, abis itu mai lihat tu abis, siapa cari awi ni tu. Xiong Neu went to a bari. Mamiyo lintare trien bo ma, mathe ma bello ya chao,
ပုံမအောင်မြင်လာခဲ့ပါတယ်။ဒါကြောင့်ကျော်စေးရောက်ဖမ်းဆီးနိုင်တော့မယ်ဆိုပြီးဝမ်းသာနေမိပါတယ်။မကြာခင်မှာတော့မင်းငါရဲ့လက်အတွင်းကိုတက်ဆင်းရတော့မှာပါကျော်စေးရရဲ့လို့ကြုံဝရင်ပြန်လာနေတဲ့သူ့ရဲ့ခြေလှမ်းတွေကတက်ချွာလို့နေခဲ့ပါတယ်။အိုင်ဟုံစောသိန်းတာဝန်မှုကြတဲ့နေ့တနေ့ခင်းလုံးလည်းမနာရရဲစခန်းရောက်လာတဲ့အမှုခင်းအရှုပ်အချင်းတွေကိုဥပဒေနဲ့ညီအောင်ဆောင်ရွက်ပေးရတရားရုံးထုတ်ဖို့ကိစ္စတွေအမှုတွဲတွေစစ်ဆေးပေးရနဲ့အထွေထွေလုံခြုံရေးကိစ္စတွေတလည်းစီစဉ်ပေးရပြီးစိတ်မောလူမောစိတ်ပင်ပန်းကိုပင်ပန်းနဲ့ညနေ6နာရီကျော်မှအသက်ရှူချောင်းဝင်လေးရတဲ့တာဝန်မှုဖြစ်ပါတယ်။ဒါပေမဲ့အသက်ဝဝမရှူနိုင်သေးပဲမနေ့ပြန်ညမှာဆင်းရွှဲမဲ့ကြော်စည်ရဖမ်းမွဲအတွက်ကြိုတင်အကွက်ချထားရပါသေးတယ်။နီနီနွယ်နဲ့ချိန်ထားတဲ့နေရာကိုရုပ်ဖြတ်ပြီးတော့သွားကည7နာရီမထိုးခင်မှာကြိုတင်သွားရောက်စောင့်ကြည့်နေမှာဖြစ်ပါတယ်။ကျော်စီရရဲ့ပုံမှန်တန်လည်းအကြံဖြင့်သိရှိထားပြီဖြစ်ပြီးမတင်ကားပွဲထင်မှတ်သူတွေ့ရှိရင်တော့ဝင်ဆွဲလိုက်မှာဖြစ်ပါတယ်။အသာတကြီးအဖမ်းမခံရင်တော့ခုခံတဲ့အခါလိုအပ်သလိုဖမ်းဆီးမှာဖြစ်ပြီးအဖော်အဖြစ်နေထိုင်ရန်သိန်းကိုခေါ်သွားမှာဖြစ်ပါတယ်။ဖြက်လက်တကြွတဲ့ရန်သိန်းကအနှူရောအကြံရောဆွဲဆောင်ရတဲ့နေထိုင်ဖြစ်ပါတယ်။ရန်သိန်းကိုခေါ်ပြီးအစီအစဉ်ပြောပြလိုက်တော့သူ့ရဲ့အိပ်ယာဝင်ချင်းကတကောင်ရန်ဖြစ်သွားပါတယ်။အိပ်ပျော်မဲမှမကြမ်းသေးဘိုးလေးဘိုးလေးရေဆိုပြီးတော့နှုတ်ပြန်ပါတယ်လူလဲပြီးတော့ထားလိုက်စင်ပါပဲညာဦးပိုင်းကင်းလဲတဲ့အဖွဲခေါင်းဆောင်ကဘူတာယုံလမ်းပေါ်မှာတွေ့ရှိရတဲ့အမျိုးသမီးတူကိုခေါ်ဆောင်ထိမ့်သိမ့်လာချောင်းတင်းပို့ပါတယ်သူလဲအိတ်ချင်မူတူနဲ့တာဝန်မှုဇပွဲမှာထိုင်လိုက်ပြီးမှတ်တမ်းရေးသွင်းမှုအတွက်မှတ်ပုံနဲ့တောင်းယူလိုက်ပါတယ်ကဲမင်းရဲ့နာမည်ပြောလို့မေးတော့အမျိုးသမီးလဲခေါင်းငုံရာကနေမော့လာပြီးဖြေဆိုပါတယ်နီနီနွယ်ပါလို့ပြောတဲ့အတန်းကြောင့်ဘာဆိုပြီးအော်လိုက်တဲ့အတန်းဟာအမျိုးသမီးကိုအလံတကြားဖြစ်သွားစေပါတယ်။ရှင်ရှင်ကကိုသိန်းဆောင်မဟုတ်လားလို့မေးတဲ့အခါသူလဲတက်ပြင်းမောကိုလေးတွက်စွာချပြီးဟုတ်ပါတယ်မနီနီနွယ်အမှုတထောင်သိန်းဆောင်အမိခံရတဲ့ကျွန်တော်အိုင်ဟိုစောသိမ့်ပါခမားလို့ပြောလိုက်ပါတယ်လက်မယုံကြော်စရာလို့လဲခေါ်ကြပါတယ်သူဟာအများနဲ့သွေးစာနေတဲ့သူတယောက်လိုပဲဒူးစရိုက်သားချင်းချင်းပေါ်မှာတော့ဘိုကျဆိုးသွမ်းလေးရှိတယ်။သူ့ရဲ့အလိုဆန္ဒနဲ့စန့်ကျင်သူမှန်သမျှကိုလည်းတနည်းနည်းနဲ့ဒုက္ခပေးတတ်လို့အားလုံးကကြောက်ရွံ့ကြရပါတယ်။ကျမရဲ့ဘဝမှာလည်းအနိုင်ကျင့်တဲ့သူတွေများလွန်းလို့အန်နီယိုကာကွယ်တဲ့အနေနဲ့ကျော်စီရရဲ့မိမားလို့အမိခံပြီးလင်သားတော်ထားရတာပါ။သူပဲမှနေတယ်မိဘဆွေမျိုးကဘသူဆိုတာတခါမှမမေ့ဘူးပါဘူး။သူကလည်းမပြောပြဘူး။ကျမကလည်းစိတ်ဝင်စားပါဘူး။သူ့ရဲ့အရေးခိုးတယ်၊သူ့လိုင်းပြုစုတယ်ဒီအတွက်ကျမရဲ့လုပ်ငန်းမှာအနှောက်အယှက်ကင်းတယ်ဆိုတော့နီနီနွယ်ရဲ့စကားတွေကအာယုံစောသိန်းရဲ့မျှော်လင့်ချက်ကိုမှင်းမိန်စေပါတယ်မထင်မှန်ပဲစုပ်ကိုင်မိတဲ့အခွင့်အရေးကတော့တင်္ဂါအတွဲမှာပဲပျောက်ပြက်သွားရပြန်ပါတယ်ကျော်စီရကတော့မြေမရှိုးတက်မိုးမပြန်တက်ပေမဲ့မမြင်မတွေ့ဘူးသူအခြေမျက်မရှိသူခြေတလုံးအိမ်တိုင်းတမားတယောက်ကိုဖမ်းရတာကလေကိုစုပ်ကိုင်နေရတယ်လို့မျိုးတင်းတင်းစုပ်ကိုင်လေလက်ထဲကလွတ်ထွက်သွားလိဖြစ်နေပါတယ်ဒါပေမဲ့စိတ်တက်မကြပဲဥပဒေရဲ့တဘာဝသူ့ကိုဖောက်ဖျက်ဆန့်ကျင်သူမှန်သမျှဒူးထောက်အညံ့ခံရဖို့ဆက်လက်စ조사အောင်မှဖြစ်ပါတယ်။တကွေကွေတော့တွေ့ရအောင်မှပေါ်ကြော်စရရဲဆိုတဲ့သူ့ရဲ့အတွေ့မြင်နှံ့တို့အဆုံးမသတ်ခင်မှာပဲဖုန်းမိလာပါတယ်။ဖုန်းနားထောင်လိုက်တာနဲ့တစ်ဖက်ကပြောစကားတွေဟာသူ့ကိုအံ့အားတင့်ဖြစ်စေပါတယ်။ကြော်စရကိုမိထားပြီးအကြောင်းကြားစာမှာပါတဲ့ပုံတန်တွေနဲ့လည်းတိုက်ကြည့်ပြီးပြီးအားလုံးတူတယ်။ဒါပေမဲ့သူကတော့ကျော်စီရမဟုတ်ဘူးလို့ညင်းနေတယ်။သူကိုယ်သူကျင်လင်းလို့ပြောတယ်။သူစီကတင်းစီရမိတဲ့မှတ်ပုံတွေနဲ့မှလည်းကျင်လင်းလို့ဖော်ပြထားကြောင်းအမြန်ဆုံးလာရောက်ခေါ်ယူဖို့အကြောင်းကြားတာကြောင့်အာယုံစောသိမ့်ထွက်လာခဲ့ပါတယ်။ကြောက်တရာရဲစခန်းတာဝန်မှုနဲ့တွေ့ဆုံပြီးအချုပ်ခန်းပတ်စီကိုလှည့်ကြည့်လိုက်ပါတယ်။တရခန်း၃ဦးစကားဝိုင်းဖွဲ့ပြီးတော့ပြောနေကြပါတယ်။သူလည်းနီးပြူဝါတစ်ခုကိုထုတ်သွင်းလိုက်ပြီးဟဲ့ရကျော်စီရဆိုပြီးရုပ်တရက်ခေါ်လိုက်တဲ့အတန်းကြောင့်မျက်နှာချင်းဆိုင်ရှိနေကြတဲ့တရက်ခန့်ချို့နဝေတိမ်တောင်နဲ့လှမ်းကြည့်ကြပါရင်။ဒါပေမဲ့ကြော်စရာမဟုတ်ဘူးဆိုပြီးအငင်းပွားနေရတဲ့သူကတော့သူ့နဲ့မဆိုင်သလိုရောင်မားပြီးတော့လှည့်မကြည့်ပါဘူး။စကားပြောတော့မပြတ်တာကြောင့်အိုင်ဟိုစောသိမ့်လဲရှက်သွားပါရင်။အလိုဖျားသခင်ကဲတော်မူပါဆိုပြီးအင်္ဂလိပ်လိုညှဉ်းညူမိတန်းလိုက်ပါရင်။စကံမူကြီးဦးစောမောင်ကတော့အမှုစစ်အရာရှိငယ်လေးမောင်စောသိန်းရဲ့ဖြစ်ပျက်ပုံကိုသဘောတကျကျပြုံးတုံတုံနဲ့ကြည့်ရင်ဘာဆက်လုပ်မလဲဆိုတာကိုအကဲခတ်နေပါတယ်။အိုင်ဟုံစောသိန်းရဲ့ကြုံတွေ့နေရတဲ့ပုံကလည်း
ဟာတာဇလန်လို့ပြင်နေပါတယ်ဖမ်းမိတရခန်နှုတ်ပြောပြတဲ့ပုံတံတန်းအမှတ်သားတွေနဲ့ယခုကျင်လင်းဆိုတဲ့သူမှရှိတဲ့အမှတ်သားတွေကိုတိုက်ပြီးတော့စစ်ဆေးကြည့်တဲ့အခါဝဲရလက်ကောက်ဝဲတွေမှာစေးနဲ့30စီထိုးထားတဲ့ပုံဝဲပဲလက်ပြမှာအားလုံးကိုစင်ခေါ်တဲ့ဆိုတဲ့စာတန်းကြောပြင်းပြထိုးထားတဲ့ဘလူးခေါင်းပုံကြီးရှင်ညွန့်အထက်ကမှတ်နံတလုံးရှားပဲလက်တစ်ချောင်းလုံးလိမ်ပတ်နေတဲ့
တသက်မမဲ့ညင်းနေပါတယ်အင်းစိန်စခန်းကိုရောက်တော့ကျန်လင်းဆိုတဲ့သူကိုရုံးခန်းထဲမှာထားရပြီးမှတ်ပုံနေုံယူကဖမ်းမိထားတဲ့တရားခဏ်နှစ်ယောက်ကိုပြပါတယ်ဟာဟုတ်ပါတယ်ဆရာရဲ့ဒါကြော်စရာရဲ့ပုံပဲတေချာတယ်လို့ပြောတော့အာယုံစောက်သိမ်းအားတက်သွားပါတယ်ဟဲ့ကောင်လှထုံးတေချာရလားလို့မေးတော့တေချာပါတယ်ဆရာရဲ့ဒါကကြော်စရာပဲလို့ဖြေတယ်ကဲမောင်တာကရောဘလို့လဲလို့မေးတော့မားစရာမရှိပါဘူးဆရာကျွန်တော်တို့ချင်းဒီလောက်ရင်းနေနေတာလူကိုယ်တိုင်ခေါ်လာပြရင်လည်းမသိပဲနေပါမလားဆရာရဲ့လို့ပြောတယ်ဒါကြောင့်တရက်ခန်းကိုအချုပ်ခန်းရှိကိုခေါ်လာခဲ့ပါတယ်လှထုံးနဲ့မောင်တာကအချုပ်ခန်းတိုင်ကြားကနေပြုတ်ပြဲပြီးတော့ကြည်ပါရင်ကဲဒီကောင်ကြော်စရာမဟုတ်လားလို့မေးတဲ့အခါမှာတော့တူတော့တူသလိုပဲဆိုပြီးမသေးချာမရေရာဖြစ်ကြောက်အာယုံစောသိမ်းအပြတ်သွားပြန်ပါလေမင်းတို့ကရောပြီးတော့လိမ်မနေနဲ့ဒီမှာမင်းတို့ပြောတဲ့အမှတ်သားတွေအားလုံးတထေရာတည်းပဲလို့ပြောလိုက်တယ်အံဩစရာပဲဆရာရဲ့တူတော့တော်တော်တူတာပဲဒါပေမဲ့သူ့ရဲ့ကြောကဘလူးကအစွဲပို့ပြီးတော့ရှင်းနေတယ်လို့ပဲကြော်စရာရဲ့ဝဲဘက်လက်ဖြန်မှာရေးထားတာကအားလုံးကိုစိန်ခေါ်တယ်ဟေးလို့ထင်တယ်ဒီမှာတော့ဟေးတလုံးမပါဘူးတေလွဲလွဲနေတယ်လို့ပြောတယ်အာယုံစောသိန်းလဲလက်မလျှော့ပဲစောခရစ်စမတ်ကိုခေါ်ပြပါရီသဘင်တူပါဆွပြခဲ့ပြီမဲ့လဲသူကတော့မမှတ်မိပါဘူးနောက်ဆုံးနီနီနွယ်ကိုပါခေါ်ပြီးတော့ပြကြည့်ပြီမဲ့တူတော့တူတယ်ဒါပေမဲ့ကြော်စရာမဟုတ်ဘူးဆိုတဲ့အဖြေကသာရပြန်ပါရီအာယုံစောသိန်းလဲခေါင်းကုတ်ရပြီဖြစ်ပါရီဘသူတွေဘာပြောပြောသူကတော့ကြော်စရာပဲဖြစ်ရမယ်လို့ဆွဆွနေနေထင်မြင်နေစေဖြစ်ပါရီကျုပ်တင်မင်းမြန်ထားတဲ့အမှတ်သားတွေနဲ့တထက်ထဲကြနေခြင်းကသူရဲ့ယုံကြည်မှုကိုပုံမိုစေပါတယ်သူတို့တွေကိုတိုင်မင်ညှိနှိုင်းလို့မရနိုင်စေရန်အတွက်လူစုခွဲထားမှဖြစ်မှာမို့လှထုံးတဲ့မောင်တာကိုအင်းစိန်ထောင်မှာတွားရောက်ချုပ်ထားစေပြီးကျင်လင်းလာကြော်စရာလာမကွဲပြားသေးတဲ့တန်တရာလူကိုအချုပ်ခန်းနဲ့တွင်းထားလိုက်ပါတယ်ကျင်ချေလဲတဲ့အတွေ့တို့နဲ့ချွေးတီးတီးကြနေတဲ့အခိုက်နေထိုင်ရန်သိမ့်ဝင်လာပါတယ်ငတိုထွန်းချိုင်ကိုဆက်ယုံလန်းနဲ့မှာရောင်တောင်တောင်လုံးနေလို့စွဲလာခဲ့တဲ့ဗိုလ်လေးလို့ပြောပါတယ်အလင်းရောင်ဖြတ်ခနဲ့လှစ်လိုက်တာကြောင့်သူကငတိုထုံးချိုင်ကိုခေါ်ယူတွေ့ဆုံလိုက်ပါတယ်ခိတာကြတော့မှဒီကောင်အချုပ်ခန်းနဲ့ထဲထားလိုက်အောင်ကွာပြီးတော့မှအင်းစိန်ထောင်ပို့မယ်ရန်သိန်းလို့ပြောကချုပ်ထားစေပါတယ်အတန်ကြတော့မှသူကိုယ်တိုင်ထုံးချိုင်ကိုထောင်းတော့ပို့ဖို့အတွက်ထုတ်ပါတယ်အောင်မငတိုရဲ့အိတ်ထဲမှာခဲတံတစ်ချောင်းပါလားစာရီဘာရီပါလာသလားထောင်းထဲမှာဓာရီကိုကန်ယူခွင့်မရှိဘူးဆိုတာမသိဘူးလားလို့မေးလိုက်တယ်မသိလို့ပါဆရာရဲလို့တရားခန်းကပြန်ပြေတော့ကဲရန်သိန်းသူ့ရဲ့ကိုမှရှာစမ်းကွာလို့အမိန်ပေးလိုက်တယ်ရန်သိန်းလည်းထုံးကြရဲ့ကိုကိုစိတ်ဆက်စွာရှာတော့အင်းကြီးချုံရိုးချောင်းတွေကနေစာရွက်တူအခောက်လေးတစ်ခုထွက်လာပါ रे အာယုံစောသိန်းလည်းအတန်ထွက်အောင်ဖတ်ပြလိုက်ပါ रे လှထုံးနဲ့မောင်းတာငါကြော်စရာဖြစ်တယ်ဆိုတာမင်းတို့ဘသူမင်းမေလုံးဝမပြောနဲ့တစ္ဆာဖောက်ရင်တော့တစ္ဆာဖောက်တို့တွားရလမ်းအတိုင်းတွားရမှာပဲကြော်စရာလို့ပါရှိပါရင်ဒီစာကိုဘသူပေးရလဲထုံချိုင်းလို့မေးတော့သူသူကထောင်ထဲရတငယ်ချင်းတွေကိုပေးခိုင်းတာပါလို့ဖြေတယ်ကဲဟဲ့ရကြော်စရာမင်းညင်းချင်သေးလားမင်းဘလို့ပဲဟန်ဆောင်ကောင်းကောင်းအမှန်တရားတော့ဖုံးကွယ်လို့မရပါဘူးကွာကြော်စရာမဟုတ်ဘူးလို့ဒိန်ချင်းလဲလိန်နိုင်အောင်လက်ရေးပါရဂူနဲ့စစ်ကြည့်ရင်တော့ဒီစာကမင်းရေးတဲ့စာဆိုတာပေါ်ပေါက်လာမှာပါကွာလို့ပြောတယ်တန်တရာလူကတော့မျက်စိမျက်နှာပြက်နေပါပြီအချုပ်ခန်းတိုင်များကိုကိုင်းရင်းခေါင်းကိုက်ဆိုင်ကြပြီးခိတ္တမြတွေးဝေးစဉ်းစားပြီးရနောက်ဟုတ်ကဲ့ကျွန်တော်ဝန်ခံပါတော့မယ်ဆရာရေကျွန်တော်ကကြော်စရာပါမှတ်ပုံနေတဲ့ကနာမည်ကငယ်နာမည်ပါဒူးစရိုက်လောကကတော့ကြော်စရာလို့ပဲခေါ်ကြသိကြပါရဲ့လှထုံးတို့နှစ်ယောက်နဲ့နီနီနွယ်ကလည်းကျွန်တော်ကိုကြောက်လို့ရှောင်လွဲဘူးကွယ်နေကြတာပါဆရာကြော်စရာဆိုတာကျွန်တော်ပါပဲလို့ပြောတယ်ဒီကအာယုံစောသိန်းကငါနားလေပါလေကြော်စရာရာမင်းရဲ့တာဝန်ကတသက်ခံပစ္စည်းပြန်ပေးဖို့
ကျန်သေးတယ်လို့ပြောလိုက်တော့နာယီကိုကျွန်တော်ရဲ့တငယ်ချင်းတယောက်စီရောင်းထားတာပါကျွန်တော်လိုက်ပြပေးပါမယ်ဆရာလို့ပြောလိုက်ပါတယ်ဒီလိုနဲ့နာယီလည်းပြန်ရခဲ့ပြီးကျော်စေးရလှထုံးနဲ့မောင်တာတို့လည်းထိုက်တဲ့နဲ့အပြစ်ဒဏ်ကြခံရကရဲဘက်စခန်းမှာပြစ်မှုချွေကိုချွေးနဲ့ဆက်နေရပါတယ်ဒါပေမဲ့မတော်ထွန်းကြိုင်ထံကခဲတံနဲ့လက်တဝါးစာခန့်စာရွက်လေးကတော့အယုံစောသိန်းကိုတိုင်းထည့်ပေးလိုက်တဲ့ပစ္စည်းများဖြစ်ပြီးဒုစရိုက်သမားတို့ရဲ့ဆက်သွယ်မှုအလေးထားကိုသိတဲ့သူကကျော်စရာလို့ခေါ်တဲ့ကျင်းလင်းကိုလှထုံးတို့နဲ့ဆက်သွယ်နိုင်မှုအခွင့်အရေးပေးလိုက်ခြင်းတရက်ဒါမှမဟုတ်လက်တပြက်အမှားတစ်ကွက်ဖန်တီးပေးလိုက်ခြင်းဖြစ်တယ်ဆိုတာကိုတော့ကျော်စရာတယောက်မတိသွားရှာခဲ့ပါဘူးဟုတ်ကဲ့ပါခင်ဗျာနောက်ထပ်တင်ဆက်ပေးမယ်မှုခင်းဇလန်လေးရဲ့အမိကတော့အောင်မြင်ခြင်းနဲ့အတူလို့အမိရပါတယ်ဟိုကောင်နှကောင်ကြားလိုက်တာကွာဆိုပြီးတောင်ကြီးကစိတ်မရှိစွာပြောလိုက်ပါတယ်ပြီးတော့တီတိုးချိန်ပြီးအယုဒအနတ္တတွေဆဲပြစ်လိုက်ပါတယ်ဟန်တာဝရီအဝိုင်းဘက်ကကြွေလာတဲ့ကာမီယောင်တစ်ခုကသူတို့အနီးဝေးကျလာပါတယ်ခင်မောင်ရှိရာအမောင်ကွယ်ကိုတိုးဝင်လာရင်နဲ့တောင်ကြီးဆဲလိုက်ပြန်ပါတယ်မီယောင်ကသူ့ဘေးရဝဲကဝတ်ထားတဲ့ဆိုင်ငယ်ပေါ်ကိုကြာသွားပါတယ်။တောင်ကြီးရဲ့ဆဲတန်းထွက်လို့လာပြန်ပါတယ်။ခင်မောင်ကတော့ဘာမှမပြောနိုင်ပဲပတ်ဝန်းကျင်ကိုသာကြီးကန်းမျက်လုံးနဲ့ခဏမငြိမ်ရှောက်ကြည့်နေပါတယ်။သူတို့ရောက်နေတဲ့နေရာကဥဝီစာရလမ်းဘေးအမှတ်၈ခွင်းအပြင်ဘက်မှောင်ရိပ်တနေရာမှာဖြစ်ပါတယ်။သူတို့နှစ်ယောက်အပြင်နိုင်ဝင်းနဲ့မောင်မြင့်ပါပါလာပါတယ်။လေးယောက်သာမီနီကုန်းထဲကဆိုင်ကယ်တစ်စီးမလာခဲ့ခြင်းဖြစ်ပါတယ်။မာရဲဆိုမှတကယ်ကိုမလာခဲ့ခြင်းဖြစ်ပါတယ်ဇက်တော်ခတ်ထားတာကြောင့်လေးယောက်သားထမ်းပိုးပြီးတော့လာခဲ့ရတာအမှန်တကယ်ပါဒီလိုသာမနေရင်တော့အချိန်နှင်းငယ်တွင်မှဖမ်းမိသွားနိုင်ပါတယ်ဒါကြောင့်ကားသွားရှာမယ်ဆိုကနိုင်ဝင်းတို့နှစ်ယောက်ထွက်ခွာသွားပါတယ်သူတို့နှစ်ယောက်ကတော့ဒီမောင်ရိပ်မှာပဲစောင့်ဆိုင်းရမှာဖြစ်ပြီးနိုင်ဝင်းနဲ့မောင်မြင့်တို့ညနာရီပြန်နှစ်ချက်ထိုးပြီးတဲ့အချိန်အထိပြန်ရောက်မလာသေးတာကြောင့်ဒေါသထွက်လို့နေပါတယ်ဒီလောက်တောင်ကြားတဲ့ကောင်လေးအစိတ်ကျွေးပြစ်တာကောင်းမယ်လို့တောင်းကြည်ရပြောတဲ့အခါခင်မောင်လည်းဆက်ပြီးတော့တီးမခံနိုင်တော့ပါဘူးတိတ်တိတ်နေစမ်းကွာစကားမများနဲ့လို့ခက်ချက်ချင်းမှန်ဖီလိုက်ပါတယ်ဒူးစရိုက်အလုပ်လုပ်ပြီးဒီလိုစကားများနေရင်တော့အန္တရာယ်ရှိနိုင်ပါတယ်ပြီးတော့တောင်းကြည်ပြောပြောနေတဲ့အစိတ်ဆိုတဲ့စကားလုံးတောင်းကြည်ထံမှာအစိတ်ထုတ်ကလေးတစ်ခုရှိပါတယ်ဘယ်ကနေဘလို့ရှာထားလိုက်တော့မသိပေမဲ့ပိုတက်ဆီယမ်ဆိုင်ယာနိုင်လို့တော့တောင်းကြည်ခဏခဏပြောလို့လို့သူမှတ်မိနေပါ रे တောင်ကြီးကလည်းမကြာခဏအစိတ်ထုတ်ကလေးတပြပြနဲ့ချိုးတကြွကြွရှိတပါ रे တောင်ကြီးထံကအစိတ်ဆိုတဲ့စကားကြားရင်သူ့ရဲ့ရှင်နဲ့ပြုတ်ချင်အန်ချင်းသလိုဖြစ်လာတတ်ပါ रे ဒါကြောင့်လဲခက်ကြကြဲအတန်းထွက်ပြီးမန်မဲလိုက်ခြင်းဖြစ်ပါ रे ညာကတိတ်ဆိတ်လွန်ပြီး15မိနစ်လောက်ကြာတဲ့အခါဒစည်းတလေဖြံပေါင်းလာတဲ့ကားတန်ကလွဲလို့ဘာအတန်းမှမကြားရပါဘူးအချိန်များလဲတစတစကုန်လွန်သွားပါ रे ခင်မောင်ရဲ့မျက်လုံးကလှုပ်ရှားမှုတစ်ခုကိုဖြတ်ခနဲမြင်လိုက်ရပါတယ်။ရဲရီလို့ပြောပြီးရုတ်တရက်ထရက်ကထွက်ပြေးဖို့ပြင်ပါတယ်။ဒါပေမဲ့သူမြင်လိုက်တဲ့အရေးတရံတွေကသူတို့နှစ်ယောက်ရဲ့အနီးရောက်လို့နေပါတယ်။လင်းထိန်ဆူးရှားတဲ့ဓမီရောင်တွေသူတို့ရဲ့မျက်နှာပေါ်ကိုကျလို့လာပါတယ်။ပြီးတော့လက်ထိတ်ခတ်ခံလိုက်ရပါတယ်။အမောင်ရဲ့အတွင်းစစ်စေးမင်းမြတ်နေတဲ့အချိန်မှာပဲဟိုင်းလက်ကားတစ်စီးရောက်လို့လာပါတယ်။ကာရတာနဲ့နိုင်ဝင်းနဲ့မောင်မြင့်ပြေးစင်းလို့လာပါတယ်။မြ мян မတင်ကြလို့ပြောရင်ဆိုင်ကယ်ကိုကြိုက်ပါတယ်။တေမာမို့လို့အခုမှလာရတာလားဆိုပြီးတောင်းကြည့်ဆဲပြလိုက်ပါတယ်။ဒီတော့မှနိုင်ဝင်းနဲ့မောင်မြင့်လည်းလူစိမ်းများကိုသတိပြုလိုက်မိပါတယ်။တစ်ချိန်တည်းမှာပဲဘာမှမတတ်နိုင်တော့တဲ့သူတို့ရဲ့အဖြစ်ကိုလည်းသဘောပေါက်လိုက်မိပါတယ်။ဒီနေ့ရဲ့လက်ဖက်ရည်တခါကဘိုးကြီးအလှည့်ထင်တယ်ဆိုပြီးရဲဥစောခိုင်းစခန်းပေါ်ကိုမတက်ရခင်နေထိန်တက်ချက်အွန်လိုင်းရဲ့အတန်ကိုကြားလိုက်ရပါတယ်ဒီလောက်ဆိုရင်တော့ရဲဥစောခိုင်းသိလိုက်ပါပြီနေထိန်ဖွဲ့အနေနဲ့အောင်မြင်မှုတစ်စုံတစ်ခုကိုရရှိထားပြီဖြစ်ပါတယ်နေစမ်းမအောင်တပည့်ရအခုမှပြန်ရောက်တဲ့မင်းတို့ရဲ့ဘိုးကြီးကိုလည်းဂယုဏထားစမ်းမအောင်ခဏလောက်နားပြရစေလို့ပြောတယ်ဒီလိုတော့မကြည်စဲပါနဲ့ဘိုးကြီးရဲ့ဘိုးကြီးကိုဂုံပြူတဲ့လက်ဖက်ရည်ကလေးတောက်ချင်လုံးလို့ပြန်မလာမချင်းစောင့်နေရတာပါလို့ပြောတယ်။ဒီကရဲဟုတ်စောခိုင်ကစိတ်မရှိဟန်နဲ့"ကဲပြောစမ်းမအောင်မင်းတို့စားဖွဲ့ဘာရီများစွမ်းဆောင်နိုင်ခဲ့တယ်လဲ"လို့မေးတဲ့အခါ
ကျွန်တော်တို့ကင်းလဲဖွဲ့ကအမှတ်၈ကိုရနေမှာခိုးရပိုင်ဆိုင်ကယ်တစ်စီးနဲ့တရားခံလေးရောက်ကိုဖမ်းဆီးနိုင်ခဲ့ပါတယ်ခိုးလာတဲ့အခင်းဖြစ်အရက်ကတော့စမ်းချောင်းအပိုင်ဖြစ်ပြီးတရားခံတွေအားလုံးကလည်းစမ်းချောင်းကကောင်းနေပါအချုပ်ထဲတော့ထည့်ထားပြီးပါပြီစမ်းချောင်းရဲစခန်းကိုလည်းအချောင်းကျပြီးပါပြီလို့ဖြေလိုက်တယ်ဒါဆိုရင်ပြီးပြီပေါ့ကွာဒါပဲမဟုတ်လားလို့မေးတော့မပြီးသေးပါဘူး
ကျန်တာကနည်းနည်းသူတို့ရဲ့အောင်မြင်မှုကိုဂုံပြုခံကျင်တာကများနေမှရဲဟုဆောက်ခိုင်းသိပါတယ်တကယ်တော့လေသူရောနေထိုင်ဖွယ်ပါတညာလုံးမအေးရသေးပဲညာဦးရန်ကနေတကောင်ရန်တိုင်းတဲ့အထိမှုခင်များစင်းရဲအတွက်တိုင်မေဆွနေခဲ့ကြပါတယ်ညာစရနိုင်မှာတော့ပထမကင်းလဲနှစ်ဖွယ်ပြန်လာပြီးဒုတိယကင်းလဲနှစ်ဖွယ်ထပ်ထွက်ကြရပါတယ်တဖွယ်ကတော့ရဲဟုဆောက်ခိုင်းခေါဆောင်ပြီးကျန်တဖွယ်ကတော့နေထိုင်
ပြုလုပ်ကြခြင်းဖြစ်ပါတယ်ကဲမင်းတို့ရဲ့ဘိုးလေးကိုစန်းလိုင်ရောလက်ဖက်ရည်တွေမကဘူးဒီနေ့နန်းနတ်စာကိုပါငါတာဝန်ယူရဲအကြောင်းပြောပြလိုက်ပြီးတော့လို့ပြောရဲခါတချက်အောင်းလိုက်လေဒါမှတို့ရဲ့ဘိုးကြီးလို့ထားပါတယ်နေထိုင်ဖွဲ့ထံကတရင်ရထားတာကြောင့်ခက်စီရဲ့ကြီးနဲ့သူ့ရဲ့အကူစီရေးပါစားတော့တောက်တော့ပေါက်ချလာပါတယ်ထိုက်ရောက်လာပြန်သူကအမှုစစ်သူရဲ့ကိုမြို့အောင်ဖြစ်ပါတ
ตีไปยาเซ่ลูกเจ้าสกังอ่ะสร้างเจ้าเยสกังอ่ะเนเธอร์ยาสิกเลโก้เนียเป้ไม่เลยบารีเนเธอร์ยาสิกเลเล่พยายามเยสกังอ่ะแฟนซียามีทาร์เรตยาแคนริโก้ซึ่งเสียบุยเอาลาเจ็บไปบารีเลี้ยวสโลงาโร่ลูโซอันยงมาดิกาซาจะพูนฮาบิดาบาปูจีเอจูโรนลิชิเร่เปียมูกาโร่โคมูอันยงยูบาติกาวเรโก้ซาซาบิโร่พอเท่านั้นอันมูรีทับบอในมาดิเร คูพามิลาร์เร่สังเกตเนปตาบีฉันเอาดิโอลาร์เร่เชนที่อามูลาตันท่าจะไม่ชิดเบาแต่ยังแข็งเร็วเสียบีโรมาแต่ยังรู้สงสัยอะไรไหมถ้าเจ้าแต่ยังแข็งเร็วยันนี่มาเป็นคอลาบาร์โรเม่โบจิลูปิโอเร่ที่นั่นเดาเชลส์สกังโอจูดีเบบีเนเธอร์ยาสิกลีเปียนตัวบารีแต่ยังแข็งเร็วคูมูมันเต็งอามูเน่อามูพูนบีเอ็นเอาสังเจ้าเยสกันไปมาเพียบว่าเกเรคูมูมาตัดที่แข็งสังเกตเน่ จู่ลงตัวเดียกันเลี้ยวกูพันสี่ยามีเกจ้าอัตเตอร์เส้นเสงอเส้นยังขมารีอมีมุยาชิราเจ้าตัวเนตตาพอยมีอาโลพิอชเชนตาจอลียาชิบารีแต่ไม่พิอชเชนตาเจ้ามุกาอัชเชยเน่งเงียบตาแค่ไรบารียันนี่ชาวนาอีมาอัชเชยแค่ไหนกันดีสุญญาเนตตาเมียวใจยาบารีพับพิดาเลยพับพิดาเลยสุบีอัปยีลว่าตัวยาวจารอยารุงอาพามีเร่สังเกตขมูตัวเดียกันเนียวเลจานีรามียาบารี อาเจ้าตาเจ้าก็ป่วยทับีและขณะก็อาศัยมีเดและขณะมีอุปสรรคบารีสอสอลีการีแต่ยังแค่เนื้อทำเองช่วยบิดวารีทำเองสาบีอาศัยเส้นเดินอะไรมาพิจารณาเส้นเดินเอสุนเล่แต่ยังแค่อารมณ์เพียบบ้างไหมอังคุพิจารณาก็นายเอาเทสุราเจ้าเชื่อสังเกตเลยเส้นสายใจหนาวไม่เอาไปมุ่งไม่ในเดแต่ยังแค่นายเอากูเชื่อการในเต็มบีเชื่องงเสียงจีสีดูอันมีอันทว่าลากเกบารีมีอะไรมาทาร์เร่พิจารณาดูก็ ที่เรื่องเสียก้าวพิบยาตัวบารีแต่ยังแค่ต้องจีก้าเสียก้าวประมาณนี้ตีบีเสียงยาวเด็ดแต่ยังแค่มองมีงานเลยกูต้องบุกขยุนในเซฟเชื่อบารีแต่ไม่เลยเสียหน้าอีเชยมาโรตีส่งตัวเปียมาเลยเชื่อแต่พอจีเกเชื่อเจ้าจีกูได้ไปให้ยศแค่หัวเชื่อยาวลาบารีเพื่อเสงอจีชูสเซบีส่งแสงพอเท่าบารีอาศัยการอต้องจีมีเรื่องสาวนาเรศิบาสักคนเนี่ยเท่าทับี และเด็กคนละอยู่ในซาซิโลเอ็นจีคนละนาริมาเทตาลิชิบารีทำเองซาบียันนี่ชาวนาอิรามาเลี้ยงสโลอาศัยเต้าจ้าบูดะต้องจีอาบิโอบารีเนเนจิเต้ามามูมันตีนายมูมูเมย์ยงเมชิเมมูเมย์เรก้าเซยงเตียเมเซยงสุรากาเยสเกะอาโชทาวนิเทะทวบีเอราปูบิโอเลเรเซยงยาวดอมาเลี้ยงสโลทวบีจามเอลูต้องจีอาบิโอบารีจันนนเนนายเวงอารอมาต้าบาบู ต้องจีเน่มองมีนุ่นเหนียวไปต้องเลยจะบาร์เรสตัวก้าอ่ะป้องพ่อเข้มงาพี่ชายไปบาร์เรเดี๋ยวแข่งกูอ่ะโชคเทมันตัวเองอ่ะตีจ้าชาพุยามะสุบีเชลเลสวยมาอ่ะตีเลี้ยงพี่ชายหน้าบาร์เรดาวิมูเน่เก่งพ่อยกันเลยสนิทจ้าชาพุยเก็บไปเมื่อตัวอดีกาท่าชาพุยรักก้าอ่ะโชคแค่ช่วยเอา
ဖြတ်စည်းနိုင်တဲ့လက်နက်များနဲ့မီးလောင်စေနိုင်တဲ့ပစ္စည်းများသာဖြစ်ပါလေ။လိန်လေလှက်ပတ်တတ်တဲ့တရားခံတို့ရဲ့ညဏ်ညဏ်တ်ကိုသတိမပြုလိုက်မီပဲမင်းမေရော့ရော့ပေါ့ပေါ့ဆဆနဲ့သတိလက်လို့ဖြစ်ခဲ့ရပါလေ။ဒူးစရိုက်သမားတို့နဲ့အမြဲတစေရင်ဆိုင်နေရတဲ့အဖွဲ့ဝင်တို့အတွက်လုံခြုံရေးသတိထောက်လှမ်းရေးသတိနဲ့သတိတရားလက်ခံထားရမှာဖြစ်ကြောင်းဒီဖြစ်ရက်ကသတိပေးခဲ့ပါလေ။ဒီဖြစ်ရက်အတွက်ဘသူမှတာဝန်ရှိတယ်လဲလို့မေးတဲ့အခါမြို့နယ်မှူးဒူရဲမှူးနဲ့စခန်းမှူးကျဲကိုစောခိုင်ပါဝင်တပ်ဖွဲ့ဝင်တော်တော်များများဌာနဆိုင်ရာစုံစမ်းစစ်ဆေးမှုခံယူလိုက်ရပါတော့တယ်ရှဲဟုစောခိုင်တယောက်သူ့ရဲ့အိမ်အခန်းထဲမှာအလုံးရှုပ်လို့နေပါတယ်လက်ထဲမှာမိတ်တူကူးထားတဲ့စာရွက်နှစ်ရွက်ရှိပါတယ်တစ်ရွက်ကတော့မှုခင်းကြဆင်းရေးအတွက်စွန်းစွန်းတမန်ကြိုးပမ်းစာရွက်ခဲ့တဲ့အတွက်ချီကျူးဂုဏ်ပြုပါကြောင်းမှတ်တမ်းတင်ထားတဲ့ဂုဏ်ပြုလာဖြစ်ပြီးတရွက်ကတော့အချုပ်ခန်းထဲမှာတရက်ခန်းနှစ်ယောက်အစိတ်တောက်ခြင်းနဲ့ပတ်သက်တဲ့အမိန့်စာဖြစ်ပါတယ်။ရှဲဦးစောခိုင်လည်းအမိန့်စာကိုတီတီငင်ငင်ပဲပြန်လည်ဖတ်ရှုနေမိပါတယ်။အမိန့်စာမှာတော့မြို့နယ်မှုနဲ့သူ့ပါဝင်တပ်ဖွဲ့အချို့ကိုပြင်းထန်စွာရှုံချထားပြီးပြစ်ဒဏ်အချို့ပါရှိပါတယ်။ကိုတိုင်းကိုကြတာဝန်ထမ်းဆောင်ရမှာမေးလျော့ပေါ်စာသူတပ်ဖွဲ့ဝင်တိုင်းအတွက်တော့ယာထူးတစ်ထည့်လျှော့ပြစ်ဒဏ်အခြားသူများဖို့ပြစ်ဒဏ်ပေါ်ဘလို့သဘောထားရှိမယ်ဆိုတာကိုမသိပေမဲ့ရဲဟုဆော့ခိုင်ကတော့ဇောရကမတက်ခဲ့ပါဘူးကိုတိုင်ပေါ်လျော်ခဲ့သူမဟုတ်စေကမူစခန်းမှုတယောက်အနေနဲ့တာဝန်ရှိပါတယ်ရှေးပတ်မွန်ရောင်ပြည်စုံကောင်းမွန်တဲ့အစီအမံများချာကဖြစ်ပွားလာတဲ့ပြဿနာအတွက်သူ့ထံမှာတာဝန်မကင်းဘူးလို့လည်းယူဆပါတယ်ချမှတ်တဲ့ပြည်တံကိုလည်းကျဉ်းနှက်စွာခံယူခဲ့ပါတယ်ဒီနောက်မှာတော့စားရွက်နှစ်ရွက်ကိုမှန်ပေါင်းတစ်ခုစီသွင်းကဧကန်ရဲ့နေရံမှာချိတ်ဆွဲထားလိုက်ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနှားထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့တွေမှာလည်းဇလန်းကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နှိပ်ပြီးစောင့်မျှော်အားပေးနှားထောင်ကြပါအောင်လို့ပြောချင်ရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ